哎呀，疼疼疼！预备备，五六七，走。အားလုံးပဲမင်္ဂလာပါခင်ဗျာထူးခြား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်နေပညာတွေဝင်ပြိုးထွက်တက်လာတာနဲ့အမျှကုမ္ပဏီတွေကငြိမ်ထက်မြက်တဲ့စိတ်အုပ်များစွာကိုထုတ်လုပ်ခဲ့ကြပါတယ်အချိန်ကြာလာတာနဲ့အမျှဒီစိတ်အုပ်တွေကအနာဂတ်မှာလူသားတွေရဲ့နေရာကိုအစားထိုးနိုင်တော့မယ်လို့နေပညာရှင်တွေကပြောနေကြပါတယ်ဒါဟာအမှန်တကယ်ဖြစ်ခဲ့မယ်ဆိုရင်အနာဂတ်ကမ္ဘာကြီးကသိပ္ပံရုပ်ရှင်ကားတကားလိုစိတ်ဝင်စားစရာတွေပြည့်နှက်လာတော့မှာဖြစ်ပါတယ်။ဒါကြောင့်ဒီဗီဒီယိုလေးထဲမှာညာရေးထက်မြက်ပြီးစမတ်ကြတဲ့အနာဂတ်မှာသင်ရဲ့လက်တွဲပေါ်တော်ဖြစ်လာစေနိုင်တဲ့အမျိုးသမီးစိတ်ရုပ်တွေရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီအကြောင်းကိုမပြောခင်အရင်ဆုံးကျွန်တော်တို့ရဲ့ဒူးကြား channel လေးကို subscribe လေးနှိပ်ပြီးဘေးကခေါင်းလောင်းပုံ icon လေးကိုလည်းနှိပ်ထားပေးပါဦးနော်။ကျွန်တော်ကတော့တင်ဆက်သူဝေယံဖြစ်ပါတယ်ခဏနေပြန်လာခဲ့ပါမယ်ခင်ဗျနံပါတ်1တည့်ရဲ့ဇနီးနေရာမှာအစားထိုးလို့ရမယ်ဆေယော AI နည်းပညာကုမ္ပဏီကတည်ထွင်ခဲ့ပြီးတော့ထက်မြက်တဲ့ဉာဏ်ရည်အတုကိုတက်ဆင်ပေးထားတယ်ဒီဆေယောကို MR လို့နာမည်ပေးထားပါတယ်ဒီဆေးရုပ်ကအိမ်ကဇနီးနေရာမှာတော့အစာထိုးဖြစ်စီပေးနိုင်တာကြောင့်လူများရဲ့အာယုံဆိုင်မှုကိုရရှိခဲ့ပါတယ်။ပိုင်ရှင်ဖြစ်သူကအမားနဲ့အပြန်အလှန်စကားပြောဆိုနိုင်ပြီးပိုင်ရှင်ရဲ့ကိုယ်ကိုယ်တာအကျိုက်တွေကိုတော့မှလိုက်ပါဆောင်ရွက်ပေးနိုင်ပါတယ်။သူကအရာအားလုံးကိုသူ့ဘာသူလေးလာနိုင်ပြီးတော့ဉာဏ်ရည်အတူထဲမှာမှတ်သားထားနိုင်ပါတယ်။လူသားတွေလိုပဲလေပင်ကောင်းမျက်နှာမှုရာတွေကိုလှုပ်ရှားနိုင်ပြီးမျက်တောင်လည်းခတ်နိုင်ပါတယ်။အမကတခုခုလှုပ်လိုက်လို့တင်းကရည်နေခဲ့မယ်ဆိုရင်တင်းရဲ့ရည်မောခြင်းကိုအလိုအလျောက်မှတ်သားထားမှာဖြစ်ပါတယ်။တင်းကအိမ်နဲ့ဝေးရကိုရောက်နေမယ်ဆိုရင်အမကတင်းရဲ့အိမ်ကဇနီးတစ်ယောက်လိုပါပဲတင်ပို့လိုက်တဲ့ message တွေကိုတုံ့ပြန်ပေးနိုင်ပါတယ်။ဒါအပြင်ဒီဆေးရုပ်ကိုတည်ထင်ခဲ့တဲ့သူတွေကဆေးရုပ်ဝယ်တဲ့သူတွေရဲ့စိတ်ကျဉ်နှံ့မှုကိုဖြည့်ဆည်းဖို့အတွက်လူသားတွေကိုရုပ်ပိုင်းဆိုင်ရာကောစိတ်ပိုင်းဆိုင်ရာကောအစားထိုးသွားမယ်လို့တော့ပြောခဲ့ပါတယ်။နံပါတ်2ပြည်တစာဆေးရုံဒီဆေးရုံရဲ့နာမည်ကတော့စမတာဖြစ်ပါတယ်စပိန်နည်းပညာရှင်တဦးဖြစ်တဲ့ဆာကီဆန်တိုကတည်ထွင်ခဲ့ပြီးတော့အမေရိကန်ဒေါ်လာ4,000နဲ့ရောင်းချခဲ့ပါတယ်ဘာမှန်လူသားတို့လိုပဲစကားပြောဆိုနိုင်ခြင်းခန္ဓာကိုယ်ရဲ့အဓိကနေရာတွေကိုထိမိတဲ့အခါမှာစိတ်လှုပ်ရှားသွားတဲ့အမှုရာတွေကိုတရုပ်ဆောင်နိုင်ပါတယ်ဆေးရုပ်ကိုမိတ်ဆက်တဲ့ပွဲမှာစာကီဆန်တိုကမကြခင်ဒီဆေးရုပ်မှာစိတ်ခံစားမှုဆိုင်ရာနည်းပညာတွေကိုတက်ဆင်ပေးတော့မှာဖြစ်ပြီးကိုဝင်ဆောင်ကကလေးမွေးဖွားနိုင်တဲ့နည်းပညာကိုပါထည့်သွင်းသွားတော့မှာဖြစ်ကြောင်းပြောခဲ့ပါတယ်။တကယ်တော့ဆေးရုပ်ကကလေးမွေးတယ်ဆိုတာမဖြစ်နိုင်ပါဘူး။ဒါပေမဲ့တည်ထွင်ခဲ့တဲ့သူကကလေးတဦးကိုမွေးဖွားဖို့အတွက်လူသားနဲ့ဆေးရုပ်အင်္ဂါရက်တွေကိုပေါင်းစပ်ဖို့ကြိုးစားသွားမှာဖြစ်ပြီးကလေးအတွက်ကွန်ပျူတာနည်းပညာကိုအသုံးပြုကာအုံနော်တို့ဖန်တီးခဲ့ပြီး 3D version နဲ့ print ထုတ်သွားမှာဖြစ်ပါတယ်။ဒါရုပ်သမုတ်တစ်ခုဆိုပေမဲ့တကယ်ကိုအထာကျတဲ့ဆေးရုံလို့လည်းပြောနိုင်ပါတယ်။နံပါတ်3မင်းသမီးဆေးရုံဒီမျိုးသမီးဆေးရုံကိုဂျပန်နိုင်ငံကသိပ္ပံပညာရှင်ဟီရိုရှိအီရှိကူရိုကတည်ထွင်ခဲ့ပြီး$1.2 billion အထိကုန်ကျခဲ့ပါတယ်။ငယ်ရလပါတယ်မိန်းကလေးတူဦးပုံစံတီထွင်ထားပြီးစကားပြောနိုင်ခြင်းပြုံးပြခြင်းအော်ဟစ်ခြင်းမျက်မှောင်ကြုတ်ခြင်းပါးစပ်ကိုလိုင်ယောညှိထွင်အောင်ပြုလုပ်နိုင်ခြင်းစားတဲ့အချက်တွေကြောင့်ကဘာပေါ်မှာလူကြိုက်အများဆုံးစိတ်ရုပ်တွေထဲကတစ်ခုဖြစ်သတ်မှတ်ခံထားရပါတယ်ပေါ်ရွေစွာနဲ့စကားပြောဆိုနိုင်ပြီးလူများနဲ့လည်းပေါင်းတင်ဆက်ဆံနိုင်ပါတယ်စုစုပေါင်းမျက်နှာမူရာ65မျိုးအထိပါဝင်ပါတယ်အဝင်ချင်းချင်းတွေကိုအာယုံခံပြီးသူမရဲ့အမွေရာနဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေကိုလှုပ်ရှားသွားမှာဖြစ်ပါတယ်။ပိုထူးခြားတာကနီးနားမှာရှိတဲ့လူတယောက်ရဲ့မျက်နှာအမွေရာနဲ့အတန်ကိုတော့မှအတုယူထားနိုင်ပါတယ်။ဒါအပြင်ဂျေနိုနာရာရုပ်ရှင်ဇာတ်ကားမှာ professional မင်းသမီးအနေနဲ့ပါဝင်သေးဆောင်ထားပြီးနောက်ထပ်ရုပ်ရှင်ဇာတ်ကားတွေလည်းရိုက်ကူးဖို့ရှိနေပါသေးတယ်။စူပါမားကတ်တွေမှာအလုံးလုံးနေတဲ့ဝန်ထမ်းတွေနေရာမှာစက်ရုပ်တွေကိုအနာဂတ်မှာအစားထိုးလာနိုင်မယ်လို့ညွှန်လင်းထားကြပါတယ်။နံပါတ်4ကျော်ဖြည့်ရေးစက်ရုပ်ဒီစက်ရုပ်ရဲ့နာမည်ကမင်ဖြစ်ပါတယ်။အရက်က
1.5m နဲ့အလေးချိန်က43kg ဝန်းကျင်ရှိပြီး2009ခုနှစ်မှာစတင်ထုတ်လုပ်ခဲ့ပါတယ်။၎င်းကိုဂျပန်နိုင်ငံကအမျိုးသားအဆင့်မြင့်စက်မှုသိပ္ပံနဲ့နေပညာတက္ကသိုလ်ကစက်ရုပ်သိပ္ပံပညာရှင်မင်ကဖန်တီးထားတဲ့ဖျော်ဖြေရေးစက်ရုပ်ဖြစ်ပါတယ်။လူသားမိန်းကလေးတွေလိုပဲနာလာပပတခြင်းဆိုပြီးလမ်းလျှောက်နိုင်ပါတယ်။ဒီမှာရဲ့ခန္ဓာကိုယ်ထဲမှာအင်ဂျင်အလုံး30ပါဝင်ပါတယ်။လောက်ရှားသွားလာဖို့အတွက်အင်ဂျင်ရှစ်လုံးတက်ဆင်ထားပြီးလူသားတွေလိုပဲသူမရဲ့မျက်နှာမှာစိတ်ခံစားမှုကိုပေါ်ပြပေးနိုင်တဲ့အင်ဂျင်ရှစ်လုံးတက်ဆင်ထားပါတယ်။နေပညာရှင်တွေရဲ့ပြောကြားချက်တွေအရဒီဆေးရုပ်ကအနာဂတ်မှာလူသားတွေအတွက်ချိုးပွဲတွေမှာပါဝင်လာနိုင်ခြင်းရှိပြီးတော့မကြာခင်မှာဆေးရုပ်အစိုးရနဲ့ဒန်ဆာဆေးရုပ်တွေပေါ်ထွန်းလာတော့မှာဖြစ်ပါတယ်။那番啊 ，season 正式的赛友。现场的各位朋友，大家好。那个嘛，赛友队伍沙头部队一月他的尼亚米亚松个咯 ，season 正式的队伍尼亚马贝皮巴嘞。阿库 ，season 正式比你的队伍，那队伍个那个 season 正式队伍，阿切看他比潘迪他的八九月 season 正式队伍皮巴嘞。新华旅游 agency。China Crewman ရှိတဲ့အစီအစဉ်တင်ဆက်သူတွေက Soku Ins Computer Software နဲ့ Handy ပြုလုပ်ထားတဲ့ Virtual အစီအစဉ်တင်ဆက်သူတွေပဲဖြစ်ပါတယ်။ပေးသက်တွေတော့အတုနဲ့အစစ်ခွဲခြားရအတော်ခက်ခဲနိုင်ပါတယ်။ဒီအစီအစဉ်တင်ဆက်တဲ့ Virtual ဆက်ရုပ်တွေရဲ့အားသာချက်တွေကတော့တရားဝင် website တွေမှာ24နာရီပတ်လုံးအလုပ်လုပ်နိုင်တဲ့အပြင်လူမှုကွန်ရက်နဲ့ Media Platform တွေမှာပါအချိန်တိုင်းသတင်းထုတ်ပြန်ပေးနေနိုင်ပါတယ်။နံပါတ်6 customer service ပေးနိုင်တဲ့ဆက်ရုပ်2016ခုနှစ်ကဂျာမနီနိုင်ငံရဲ့ဘာလင်မြို့ကကုန်စည်ပြပွဲတစ်ခုမှာတည်တတ်တဲ့ဒီဇိုင်းပျောက်မြောက်တဲ့ညံရည်အတုနဲ့လူတွေအကြိုက်တွေ့စေနိုင်တဲ့ချစ်စရာကောင်းတဲ့ဒီဆက်ရုပ်မှလည်းရဲ့နာမည်ကတော့ Jihira ဖြစ်ပါတယ်ဒီဆက်ရုပ်ကလှုပ်ရှားမှုနဲ့အမှုရာတို့ကိုထိန်းချုပ်ထားနိုင်တဲ့စနစ်ကိုတက်ဆင်ထားပါတယ်ထမြက်တဲ့ဉာဏ်ရည်အတူကပဝန်းကျင်ကအရာအလုံးကိုလေ့လာမှတ်သားထားနိုင်ပါတယ်။ဒါကြောင့်တိုရှိဘာကုမ္ပဏီက၎င်းတို့ရဲ့ထုတ်ကုန်ခန်းနာမှာအထောက်အကူဖြစ်လာစေဖို့အတွက်ကြိုးပမ်းနေပါတယ်။ကစ္စတမာတွေကို24နာရီလုံးပြုံးပြရတဲ့အလုပ်က၎င်းတို့အတွက်အခက်အခဲဆုံးအလုပ်ဖြစ်တာကြောင့်ဒီဆေးရုပ်ကိုရုံးရှိရဲ့ကောင်တာမှာထားပြီးဝန်ထမ်းတွေရဲ့နေရာမှာအစာထိုးသွင်းနိုင်မှာဖြစ်ပါတယ်။ကစ္စတမာဆာဗစ်ပေးခြင်းဟိုတယ်နဲ့ပတ်သက်တဲ့ရင်းချက်လက်ဈေးဝယ်လမ်းညွှန်ဒါမှမဟုတ်ပရိုမိုရှင်းလျှော့ဈေးတွေဆိုင်ရာသတင်းချက်လက်တွေကို24နာရီပတ်လုံးဒီဆက်ရုပ်ကဆောင်ရွက်သွားနိုင်မှာဖြစ်ပါတယ်။ဒီပညာလေးတိုးတက်လာပြီးဆက်ရုပ်တွေကိုပို့ပြီးထုတ်လိုက်တာနဲ့အလုပ်လက်မဲ့နှုန်းကတေချာပေါက်တိုးလာမှာဖြစ်ပါတယ်။ဆက်ရုပ်တွေနဲ့ပတ်သက်ပြီးသင်ရဲ့ထင်မြင်ယူဆချက်တွေကိုလည်းကွန်မန့်လေးမှာရေးခဲ့ပေးနိုင်ပါတယ်။အဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့ကြပါသေးတယ်ခင်ဗျာ